အသက်5နှစ်မှ17နှစ်အကြားကလေးအုပ်စုအတွက် Pfizer ဆေးကုမ္ပဏီထုတ်ကိုဗစ်ကာကွယ်ဆေးတတိယအကြိမ်ထိုးနှံခွင့်ကိုဂျပန်ကျန်းမာရေးဝန်ကြီးဌာနကဩဂုတ်30ရက်မှာခွင့်ပြုလိုက်ပြီးဖြစ်ပါတယ်။ BA5 Omicron Virus မျိုးကွဲကြောင့်ကိုဆက်မှုများဆက်လက်မြင့်တက်နေခြင်းကျွမ်းကျင်ဆေးပညာရှင်အဖွဲ့ရဲ့မိစိမ်ပြထောက်ခံမှုနဲ့အဲ့ဒီလိုခွင့်ပြုလိုက်တာဖြစ်ပြီးအဲ့ဒီအသက်အရွယ်အပိုင်းခြားအတွင်းမှာရှိတဲ့ကလေးတွေကိုဒုတိယအကြိမ်ထိုးပြီး၅လနဲ့အထက်ကြာမှတတိယအကြိမ်ထိုးရမှာဖြစ်ပါတယ်။လက်တွေ့စမ်းသပ်ချက်များအရဘီထွက်ဆိုးကျိုးဖြစ်ပင်ပန်းနွမ်းနေခြင်းဆေးထိုးရာနေရာတဝိုက်နာကျင်ခြင်းဖျားခြင်းတို့သာခံစားရလိမ့်ရှိပြီးအများစုကဆိုးကျိုးအနေအချင်းသာခံစားရပြီးပြန်ကောင်းလာတယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဂျပန်မှာပထမနှစ်ကြိမ်ထိုးတဲ့ဆေးကလည်း Pfizer ကာကွယ်ဆေးပဲဖြစ်ပါတယ်။ဒါပြင်ဝန်ကြီးဌာနကအထရစနကဆေးကုမ္ပဏီမှထုတ်တဲ့ Avusel COVID ကုသဆေးထိုးဆေးကိုလည်းထောက်ခံချက်ပေးလိုက်ပြီးဖြစ်ပါတယ်။အဲ့ဒီဆေးရဲ့အာနိသင်ကအနည်းဆုံး6လကြာမြင့်နိုင်ွယ်ရှိပြီးလက္ခဏာအလေလက်ပြတဲ့လူနာတွေမှာအသုံးပြုမှာဖြစ်ပါတယ်။